ခုရင်ဆုံးထိုင်းနိုင်ငံမှာရှောင်းလင်းရိုက်ကူးထားတဲ့ vlog ကိုကြည့်ကြအောင်ပါဒီဘက်တော့နော်စင်ကချင်းမိုင်မြို့မှာအကြီးဆုံးလဲဖြစ်ညတိုင်းလဲဖွင့်နေညစေး night bazaar ကိုရောက်နေတာဖြစ်ပါတယ်ညစေးတေးသေးလေးတွေကိုရောင်းချတဲ့ဆိုင်တွေစုထားတဲ့ညစေးဖြစ်လို့ anusaran ညစေးမှာလက်ဆောင်ပစ္စည်းလေးတွေတွားဝယ်ခဲ့ပါတယ်နော်စင်နဲ့သူတွားကြည့်လိုက်ကြအောင်ပါမင်္ဂလာပါသစင် vlog စီလေးရဲ့ latest လိုက်ပါတယ်ဒီဘက်တော့သစင်ရောက်နေတဲ့နေရာက Anusaran Market ဖြစ်ပါတယ်ဆိုတော့ဒီ night bazaar မှာ night market တွေအများကြီးရှိထားတယ် night bazaar မှာပေါ့เนาะဒီ night bazaar ကဟိုလက်ဆောင်ပစ္စည်းတွေဝယ်ဖို့အဆုံဆုံးနေရာဖြစ်တယ်လို့သစင်ကဒီရဲ့ဘိုင်းတွင်ခီးသွားဖို့ရှိတဲ့အတွက်ကြောင့်မို့အဲလက်ဆောင်ပစ္စည်းတွေလာဝယ်ဖို့ရှိပါတယ်အားကြောင့်မို့ဒီ market ကိုရောက်နေပါတယ်သစင်နဲ့တူတူ lighting ကိုတစ်ခါခေါ်ပါတယ်20 How are you, Naka? Niloy. Oh.မုတ်စားတဲ့မုတ်စည်တန်းပေါ့နော်။ဟောဒီဘက်ချမ်းကအဲလက်ဆောင်ပစ္စည်းတွေပေါ့နော်။ရောင်းပြီးတော့ဝယ်တဲ့နေရာ။ဒီဘက်ကတော့မုတ်စားတဲ့နေရာဖြစ်ပါတယ်။ဆိုတော့ခဏနေမှလာစားဖို့စဉ်းစားထားတယ်ပေါ့နော်။ဆိုတော့အခုလက်ဆောင်တွေဝယ်ဖို့အတွက်ဖတ်ချလိုက်ပါဦး။ဒါဆိုရင်အခုအစားတောက်တွေမာတော့ပြီးတော့စောင့်နေရဖြစ်ပါတယ်ဆိုတော့စားအစားတောက်တွေရောမပြလို့ပေါ့နော်ဆိုတော့ဒီညပြင်လိုက်ပြခဲ့တဲ့ဒီ night bazaar ပေါ့နော်အဲ့ဒါကိုသဘောကျမိမယ်လို့ယုံကြည်ပါတယ်ပြီးတော့ဒါဆိုရင်တို့ဒီချင်းမိုင်ကိုရောက်ဖြစ်ရင်ပေါ့နော်အကယ်၍လက်ဆောင်တွေဝယ်ချင်လို့ရှိရင်ဒီနေရာကတော့ဈေးအသက်သာဆုံးလို့ပြောပြရပါတယ်ဆိုတော့ဒါဆိုရင်ဒီ vlog ကတော့ဒီလောက်ပါပဲဒါဆိုရင်တို့နောက်ပတ်ပြန်လည်ကြည့်ကြအောင်နော်